မုတ်တုံယာနေဥတုစောင့်မျှော်နေကြတဲ့လူများအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်တာပါတယ်ကျွန်တော်တို့ပြီးခဲ့တဲ့တပတ်ကခံမှန်းချက်များအတိုင်းဒီကနေ့မြန်မာပြည်အနှံ့အပြားမှာမိုးရေကြွားသွန်းတချို့နေရာတွေမှာမိုးတိထန်ပြီးတော့လမ်းတွေပြိုကျတာတွေကားလမ်းတွေပျက်စီးတာတွေခရီးသွားတာတွေနေရာမှာခက်ခဲဖြစ်တာတွေကျွန်တော်တို့ဆက်တိုက်ကြားသိနေရပါတယ်ကျွန်တော်တို့ဒီလိုအရေးကြီးတဲ့သတင်းတွေကို Facebook ကနေပြီးတော့မှဖွင့်လို့မရဘူးအတန်မကြားရဘူးပုံနေမမြင်ရဘူးဆိုတော့ပေးသတ်တွေရှိရရေးသားချက်တွေကိုလည်းကျွန်တော်တို့လက်ခံရရှိပါတယ်ဒီအတွက်ကြောင့်မလို့ကိုသက်ထွေးနိုင် Telegram ကနေပြီးတော့လည်းကျွန်တော်တို့စတင်ပြီးတော့ယာတိဥတ္တခမန်းကျေကိုဝေပြနေပါတယ်ကျွန်တော်တို့အောက်မှာပါတဲ့စာသားမှာ link ကိုနှိပ်လို့ရှိရင်Telegram မှာကြည့်နိုင်ပါကျွန်တော်တို့ဒီကနေ့တနင်္ဂနွေနေ့ညနေတိုင်းတာရရှိချက်တွေပေါ်ကဖြစ်လာနိုင်တဲ့အနေအထားတွေကျွန်တော်တို့သုံးသပ်ရအောင်ပြီးခဲ့တဲ့ပတ်ကနေစပြီးတော့မုတ်တုံတွေရဲ့လာယာနဲ့လာယာဟာဒင်္ဂလာပင်လယ်တစ်ခုတည်းကမဟုတ်ဖဲနဲ့အီကွေတာရဲ့တောင်ဘက်ကနေပြီးတော့စတယ်လို့ကျွန်တော်တို့မိတ်ဆက်ပေးခဲ့ပါအဲ့ဒီ equator တောင်ဘက်ကအေးနေတဲ့အချိန်ကနေပြီးတော့မှ equator မြောက်ဘက်ပူတဲ့ဘက်ကိုလေစီးကြောင်းတွေတိုက်ခတ်မှုကြောင့်မလို့မုတ်တုံတွေအားကောင်းတယ်မုတ်တုံမိုးများတယ်နည်းတယ်ဆိုတော့ကျွန်တော်တို့ထည့်သွင်းစဉ်းစားရတဲ့အချိန်ကအချက်ဖြစ်ပါဒီကနေ့ကျွန်တော်တို့ကြည့်လိုက်တဲ့အခါမှာမလေးရှားရဲ့အနောက်ဘက်မှာလေပွေလေဆိုင်ဝဲနှစ်ခုဖြစ်နိုင်တဲ့အနေအထားတွေ့ရပါတယ်။အဲဒီကထိုးထွက်တဲ့ရေငွေ့ရာဆိုရင်ဗမာပြည်ကိုတိုက်ရိုက်ဝင်ရောက်มาဖြစ်ပါတယ်။ကြိုတင်ပြီးတော့ကျွန်တော်တို့ခံမလို့ရတာကလာမဲ့ပေါ်ကုတ်လဒုတိယပတ်မှာမြန်မာပြည်မှာတီးထန်စွာမိုးရွာသွန်းနိုင်တဲ့အနေအထားရှိတဲ့အတွက်ကြောင့်မလို့ရေကြီးနိုင်တဲ့အနေအထားကရှိနိုင်လို့လည်းကျွန်တော်တို့ပြောလို့ရပါတယ်။ထို့အတူပဲဒီကနေ့ညနေတိုင်းတာကြည့်ရအင်မတန်ပူလောင်တဲ့အိန္ဒိယနိုင်ငံကမြောက်ဖက်နားမှာရှိတဲ့ဟိမဝတ္တာတောင်တန်းရဲ့လေအေးနေရာမှာတိမ်နေသွားစုတာတွေ့ရပါမယ်။ဒီအကြောင်းနေရာဆိုလို့ရှိရင်တိမ်နေရဲ့အနေအမြင်ကိုပြတဲ့အကြောင်းဖြစ်ပါတယ်။အဲ့ဒီလိုသွားစုတဲ့တိမ်နေကနော်ဒီတိမ်နေကဘယ်ကိုသွားလဲဆိုရင်ကျွန်တော်တို့မြန်မာပြည်မြောက်ဖက်ကိုသွားနေတာတိုင်းတာရရှိပါတယ်ဒီနေရာကမြစ်ကြီးနာပါဒီနေရာကဟုံးလင်းပါဒီနေရာကခန်းတီးပါဆိုတော့ဒီချိန်တွေအားလုံးကဗမာပြည်တဲ့ကိုဖြတ်ပြီးတော့ဝင်နေပါတယ်ကချင်းပြည်နယ်စကိုင်းတိုင်းထက်ပိုင်းနဲ့ချင်းပြည်နယ်မြောက်ပိုင်းမှာမိုးသီးထန်နိုင်တဲ့ရေငွေ့တွေကိုကျွန်တော်တို့ဒီကနေ့မှာတိုင်းတာရရှိပါဆိုတော့ဒီကနေ့တနင်္ဂနွေနေ့မှာကချင်းပြည်နယ်စကိုင်းတိုင်းထက်ပိုင်းနဲ့ချင်းပြည်နယ်မှာမိုးသီးထန်စွာရွာသွန်းခဲ့သလိုပဲစစ်တောင်းမြင့်ဝါမှာလည်းမိုးကြီးနေတာတွေ့ရသလိုပဲမြမာပြည်အနှံ့အပြားမှာမိုးရွာသွန်းပေမဲ့လည်းမန္တလေးနေပြည်တော်နဲ့ကြားမှာတော့မိုးပွဲလေးနည်းနည်းလေးပဲကျတယ်ဆိုတာကျွန်တော်တို့တွေ့ရှိပါတယ်။လာမယ့်တနင်္လာနေ့မှာဆိုရင်ကျွန်တော်တို့မြစ်ကြီးနားမှာမိုးရေချင်း၆လမကျော်ကျော်လောက်ထိရွာသွန်းနိုင်တဲ့နေသားဖြစ်တဲ့တောင်မလို့မြစ်ကြီးနားကချင်ပြည်နယ်မှာရှိတဲ့ IDP ရေစစ်ပေးဆောင်တွေအထူးသတိထားဖို့လိုပါတယ်ဒီကနေ့မိုးဆက်တိုက်ရွာသွန်းမှုကြောင့်မြေသားတွေဟာ80ရာခိုင်နှုန်းလောက်ထိဆုတ်ဆုတ်ပြေဝတဲ့တောင်မလို့ပိုရှံတဲ့ရေတွေအားလုံးဟာတောင်ကျနဲ့အတူစီးဆင်းပြီးတော့အကုန်လုံးကိုမြေနဲ့ဒေသရဲ့အကုန်လုံးရေလုံးရေလွှမ်းများရှုပ်ရင်လာနဲ့ထိုးခွဲနိုင်တဲ့ဒေသရှိပါတယ်။သတိထားဖို့လိုပါတယ်။ထို့အတူပဲဘကိုးတိုင်းမှာလည်းမိုးနှလမနီပါရွာသွန်းနိုင်မဲ့အနေအထားကိုကျွန်တော်တို့တွေ့ရပါတယ်။ဒါကတော့နောက်တစ်နေ့အင်္ဂါနေ့မှာဆိုရင်သောသောကပြောလိုက်တဲ့အိန္ဒိယမြောက်ဘက်ကလာတဲ့လေစီးကြောင်းနဲ့အာမြန်မာပြည်ကိုဆက်ဝင်တဲ့အတွက်ကြောင့်မလို့မြစ်ကြီးနားအပါဝင်ကချင်ပြည်နယ်တစ်ခုလုံးစကိုင်းတိုင်းတောင်ပိုင်းနယ်မန္တလေးတိုင်းမြောက်ဖက်ဒေသကြီးတစ်ခုလုံးကိုပါ
မိုးတီးထန်စွာရွာသွန်းနိုင်တဲ့အနေအထားကိုကျွန်တော်တို့တွေ့ရပါတယ်။ဘယ်အထိကိုရောက်လာမလဲဆိုလို့ရှိရင်ရွှေမိုးအထက်ပိုင်းနမ်ဘတူအထက်ပိုင်းထိရုတ်တရက်မိုးကြီးကြီးများတွေ့ကြုံလာရနိုင်ပါတယ်။ထို့အတူပဲရန်ကုန်တိုင်းအရှိတ်နဲ့ပဲခူးတိုင်းအနောက်ချမ်းမှာမွန်ပြည်နယ်ဘက်မှာလည်းမိုးတီးထန်တဲ့အနေအထားတွေဖြစ်လာနိုင်ပါတယ်။လာမယ့်ပုတ်ထူးနေ့မှာတော့ကျွန်တော်တို့ဆက်လက်ပြီးတော့ကချင်ပြည်နယ်၊သခိုင်းတိုင်းအထက်ပိုင်း၊ချင်းပြည်နယ်မြောက်ဖက်တို့မှာလည်းမိုးတီးထန်နိုင်တယ်။ကျွန်တော်တို့စိတ်မကောင်းစရာကတော့မန္တလေးနဲ့နေပြီးတော့ကြားက ARD မြစ်ခွန်းလွင်မြင်ကတော့မိုးအနည်းပါတယ်။ကျွန်တော်တို့တောင်ဘက်ကလာတဲ့ရေငွေ့ကမြမာပြည်မြေရိုးလွင်ပြင်မှာရေငွေ့ထိန်းတိုင်နဲ့တစ်တော်မရှိတော့အဲ့ဒီမြေပြင်အပူချိန်ကဆက်လက်ပြီးတော့တိမ်ငွေ့တွေကိုအပေါ်တွန်းတင်တွန်းတင်နေဒီမြေရိုးတစ်လျှောက်ဟာတော့ဒီနှစ်မှာမိုးနေတဲ့အနေအထားကိုတွေ့နေရပါတယ်။မုန်တိုင်းရမှာကမိုးရွာမဲ့အနေအထားမျိုးဒေသမျိုးဖြစ်တော့ကျွန်တော်တို့ဘယ်လိုပြုပြင်ပြောင်းလဲရမလဲဆိုတော့ပညာရှင်များနဲ့တိုင်ပင်သင့်ပါတယ်။လာမယ့်ကြာလပတိနေ့မှာလည်းဆက်လက်ပြီးတော့အထက်မှာပြီးဘူကောင်းလေးဘက်မှာမိုးဆက်များနေတယ်လို့ပဲတောင်ဘက်ချမ်းမှာစတင်ပြီးတော့မိုးရရင်ချောင်းလမအထိရနိုင်တာအနေအထားကိုတွေ့ရပါတယ်။လာမယ့်တောက်ကြနေ့မှာဆိုရင်တောင်ဘက်သွားတဲ့ဒီတိမ်တွေကတောင်ဘက်ချမ်းကိုပို့ပြီးတော့ဝင်တဲ့တကြောင်မလို့တောင်ဘက်မှာမိုးစတင်ကြီးနိုင်တဲ့အနေအထားရှိပါတယ်။လာမယ့်စနေနေ့မှာလည်းဆိုရင်မြစ်ကြီးနားနဲ့မူဆယ်ကြားမှာမိုးတီးထန်စွာရွာသွန်းနိုင်တယ်လို့ပဲကျွန်တော်တို့ဒဝဲကိုဗဟုပြုတဲ့ဗိတ်ဒဝဲသတင်းနိုင်တိုင်းဒေသနဲ့မွန်ပြည်နယ်မှာမိုးတီးထန်စွာရွာသွန်းနိုင်တဲ့အနေအထားတွေတွေ့ရပါအဲ့တော့ကျွန်တော်တို့လာမယ့်9ရက်အတွင်းမှာရနိုင်တဲ့မိုးရေချိန်ကိုစုစုပေါင်းပြန်တွက်ကြည့်မယ်ဆိုရင်တော့မြစ်ကြီးနားမှာအနားမှာဆိုလို့ရှိရင်မိုးရေချိန်14လမအထိ9ရက်အတွင်းရနိုင်တယ်လို့ပဲမန္တလေးနေပြည်တော်ကလွင့်ကြံတဲ့နေရာတွေမှာမိုးရေချိန်6နှစ်မှအထိကြွားသွန်းတယ်လို့ပဲအချို့နေရာတွေမှာကွက်ကြားမိုးကြီးနိုင်ပါတယ်မြေပြင်တစ်ခုလုံးဟာရေပြည့်နေပြီဖြစ်တဲ့အတွက်ကြောင့်မလို့မြေသားများကိုရေတွေကတိုက်စားနိုင်မဲ့အနေရရှိတာကိုလည်းအထူးသတိထားဖို့လိုပါတယ်ကျွန်တော်တို့သိလိုတာများကိုရှိလို့ရှင်လေဦးသက်ထွေးနိုင် Telegram မှာဝင်ရောက်ရေးသားမေးမြန်းနိုင်ကြပါတယ်ကျေးဇူးတင်ပါတယ်